အားလုံးပဲမင်္ဂလာပါကျွန်တော်တော့တီတူပါမှာဒီရက်ပိုင်းကျွန်တော်ဗီဒီယိုတွေမတင်ဖြစ်ပဲနဲ့ပျောက်နေရတဲ့အကြောင်းရင်းကတော့ YouTube Store ကတပတ်နာဆိုတဲ့အတိုင်းပဲ Community Guidelines Strike မိပြီးတော့ကျွန်တော်တပတ်အပန်းခံလိုက်ရပါတယ်အဲ့အတွက်ကြောင့်ကျွန်တော်ဒီရက်ထဲမှာဗီဒီယိုတွေမတင်ဖြစ်တာပါနော်ဒါပေမဲ့ကျွန်တော်အခုကစပြီးတော့တရက်ကိုတပုံနှုံးပဲဖြစ်ဖြစ်နှစ်ရက်ကိုတပုံနှုံးပဲဖြစ်ဖြစ်ဗီဒီယိုတွေစတိုက်တင်သွားဖို့ရှိနေပါတယ်အဲ့အတွက်ကြောင့် Brother အနေနဲ့လက်ဆက်ပြီးအားပေးကြပါအောင်ဒါကတော့ Intro ဝင်တာပါနော်ဆိုတော့ကျွန်တော်ဒီနေ့မှာတော့ဘောလုံးနီးပြတယောက်နေရာနေပြီးတော့ကစားရမယ်ဘောလုံးကိန်းချောင်းကိုပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ရှိမှပြောခဲ့ပူးသလိုပဲဗျာကျွန်တော်ဆော့တဲ့ဘောလုံးကိန်းတွေတော်တော်များများကတသိန်းလုံးကိုကွန်ထရိုးလုပ်ပြီးဆော့ရတယ်ဒါမှမဟုတ် star player တယောက်နေရာနေပြီးတော့ဆော့ရတယ်ဒီလိုမျိုးဂိမ်းတွေကတော့ကျွန်တော်ရှိမှလည်းတင်ခဲ့ပူးပြီးပြီပေါ့နော်ဒါပေမဲ့ကျွန်တော်ဒီတစ်ခေါက်တင်ပေးမယ့်ဂိမ်းကတော့ကိုယ်တိုင် manager လုပ်ပြီးတော့ဆော့ရမယ့်ဂိမ်းပဲဖြစ်ပါတယ်ဒီဂိမ်းမှာတခြား manager ဂိမ်းနေနဲ့မတူပဲ꿰ပြတဲ့အချက်တွေရှိပါတယ်အဲ့ဒါကဘာတွေဖြစ်မလဲဆိုတော့ gameplay video မှာပဲဆက်ကြည့်ကြပါမယ်ဂိမ်းနာမည်ကတော့ New Star Manager ဂိမ်းဖြစ်ပြီးတော့ဂိမ်းဆိုင်ကတော့120 MB လောက်ပဲရှိပါတယ်ဆိုတော့ဗျာဒီလို120 MB လောက်ပဲရှိတဲ့ဂိမ်းမျိုးအနေနဲ့ကျွန်တော်တို့ graphic တွေ player card တွေကတော့အများကြီးမျောလင်းလို့ရမှာမဟုတ်ဘူးမျောလင်းလို့ရမှာမဟုတ်ဆိုတဲ့အတိုင်းပဲလုံးဝ player card တွေက AI ဆန်လုံးနေပါတော့အဲ့တော့တကယ်အပြင်က player တွေကိုကင်တွယ်ပြီးတော့ဆော့နေရတဲ့ feel မျိုးတော့ကျွန်တော်တို့ရမှာမဟုတ်ဘူးဒါပေမဲ့120 MB လောက်နဲ့ offline နဲ့ဆော့လို့ရတယ်ချေးလို့လည်းကောင်းတဲ့ဂိမ်းမျိုးဖြစ်တယ်ဆိုတော့ browser အနေနဲ့ဆော့ကြည့်တင်ပါတယ်ဆိုတော့ကျွန်တော်တို့ gameplay နေထားကိုသွားကြည့်ပါမယ် gameplay ကိုကြည့်မယ်ဆိုရင်ကျွန်တော်စော်စာ hero နဲ့သွားဆင်နေပါတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ကိုယ့်အသင်းရဲ့ခြေထဲကိုဘောလုံးရောက်လာပြီဆိုရင်ကျွန်တော်တို့ကိုယ်တိုင်လူပေးရတယ်ကိုယ်တိုင်ကန်သွင်းရတယ်ပေါ့နော်ဒါပေမဲ့ဒီဂိမ်းမှာနောက်ထပ်အပူပါတော့တဲ့အချက်ကကျတော့ကျွန်တော်တို့စော်စာ hero လိုမျိုးများအတန်းလိုက်ဆွဲပြီးတော့ကန်ရတာမဟုတ်ဘဲနဲ့ဘောလုံးတည်ထားတယ်အဲ့ဒီတည်ထားတဲ့ဘောလုံးမှကိုရထိကျအလိုက်ကိုရဲဝင်အောင်ကန်ရမှာပေါ့နော်အဲ့ဒီအချက်လေးကတော့တော်တော်လေးကိုမိုက်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဘောလုံးကွင်းနေ training camp နေ shopping center တွေကို upgrade လုပ်ရမယ်ဒါတွေကို upgrade လုပ်လို့ကျွန်တော်တို့ဘာတွေထူးခြားသွားလဲဆိုတော့ဗျာကျွန်တော်တို့ player တွေဝယ်တဲ့ခါကျရင် player rating 3မျိုးရှိတယ်ဗျာကျွန်တော် saver ရှိတယ်ကိုရှိတယ် black ရှိတယ်ပေါ့နော် gold player နဲ့ black player တွေကြတော့ training camp နေနောက်ပြီးအားစားကွင်းတွေက level မြင့်နေမှဒါအဲ့ဒီ player တွေကိုခေါ်ယူလို့ရမှာပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့နေနဲ့အဲ့ဒီ black player တွေ gold player တွေရချင်တယ်ဆိုရင်တော့ကျွန်တော်အရင်ဆုံးဒီအားစားကွင်းတွေ training camp တွေ shopping center တွေကို upgrade လုပ်ထားဖို့လိုပါတယ်နောက်ပြီးတော့ shopping center တွေ upgrade မြင့်သွားပြီဆိုရင်ဗျာကျွန်တော်တို့ဘာတွေထူးခြားလာလဲဆိုတော့ sponsor တွေကနေကျွန်တော်တို့အပြိုင်ဆိုင်ကမ်းလှမ်းလာကြမယ်အင်းစပွန်ဆာစတေဒီယမ်စပွန်ဆာပေါ့နော်အဆုံးနေပါပဲအဲ့တော့ဒီအချက်ကလည်းတကယ် reality ဆန်လွန်းပါတယ်ဒီဂိမ်းမှာပါဝင်တဲ့တကူချင်းစီတိုင်းကိုကျွန်တော် live အသေးစိတ်ရှင်းပြနေတော့ brother အနေနဲ့ယူသွားပါလိမ့်မယ်ကျွန်တော်လည်းအာခေါင်ချောက်ပါတယ်ဆိုတော့ဗျာ brother အနေနဲ့ပဲကိုယ်တိုင်ဆန်းသွားကြည့်ကြပါဒါလောက်အကြမ်းမြင်ပြောပြရင်တော့ brother အနေနဲ့လည်းဆော့တာလွယ်ကူမယ်လို့ထင်ပါတယ်အဲ့တော့ဗျာဒီနေ့အတွက် video လေးကတော့ဒါလောက်ပါပဲဒီဂိမ်းရဲ့ link ကိုလည်းကျွန်တော်ရဲ့ Telegram channel မှာတင်ပေးထားပါမယ်browser အနေနဲ့လာဒေါင်းလို့ရပါတယ်ခိုးပြီးသား version ကိုတင်ပေးထားပါမယ်အားလုံးပဲနောက်တဲ့ video မှာပြန်တွေ့ကြပါမယ်အားလုံးပဲ bye bye